ရွှေကိုအယောသက်သာတယ်ပြောတိုင်းဝယ်မိမယ်ဆိုရင်ကြီးမိဖို့အတွက်သိချနေပြီဆိုတာနားထောင်စေချင်ပါတယ်အခုခေတ်မှာကရွှေတွေအမျိုးမျိုးပေါ်လာတယ်เนาะပြီးတဲ့ခါကျတော့တချို့ကအယောကိုတပင်းနဲ့ရောင်းနေစီမှာတချို့က6ရင်းနဲ့ရောင်းနေတချို့က4ရင်းနဲ့ရောင်းနေဒါကကြတော့စူဇန်ပြောပြမယ်အယောသက်သာတယ်ဆိုရင်ရွှေကြီးမှာရော့တက်တယ်တတိထားမယ်စူဇန်တို့တွေကရွှေကိုဝတ်တဲ့အခါမှာလူတိုင်းရွှေကိုဝယ်ကြတယ်ဒါပေမဲ့မှတ်ကြောက်နဲ့တိုက်ချင်ကလူတိုင်းမလုပ်တတ်ကြဘူးဒီလိုလုပ်တတ်ဖို့ဆိုတာကလည်းကိုယ်တိုင်ကအလေးကြီးလေးတစ်ခုရှိမှဖြစ်ပါတယ်ဒီတော့ကိုယ့်အနေနဲ့ရွှေကိုအယော့သက်သာတဲ့စီကနေရာမျိုးမလိုက်ပဲနဲ့တကယ်စိတ်ချရတဲ့သူစီကဝယ်ပါကိုယ့်အနေနဲ့အယော့သက်သာတယ်ဆိုပြီးပေါ်ချောင်ကောက်လိုက်တယ်ဟိုလူစီကတော့ပိုသက်သာတယ်ဒီလူစီကပိုသက်သာတယ်ဆိုပြီးတော့ပေါ်ချောင်ကောက်လိုက်ရင်တော့သိချတယ်ရေရှိမှအဲ့ရာဒီကြားရပါလိမ့်မယ်အခုစူဇန်ရန်ကုန်ကိုကွင်းစင်းလာတာတော်တော်များများခါ15ပဲရေရွှေကိုပြောပြီးတော့အယော့တွေကမဟာတွေကသက်သာတယ်အမှန်တကယ်စစ်လိုက်တဲ့အခါမှာသူဒီအရေးမပြည့်တဲ့ပြဿနာတွေအများကြီးတွေ့ရပါတယ်ဒါကြောင့်မို့ကိုယ့်အနေနဲ့ကိုယ့်ရဲ့ချွေးနှဲစာငွေကြေးတွေကိုရွှေဖြစ်ပြောင်းပြီးဝတ်ချင်တယ်ဆိုလို့ရှိရင်ပဲရည်မှန်ကန်တိကျတဲ့သူတွေစီမှာဝယ်ပါကိုဝယ်လိုက်တဲ့ရွှေကိုစစ်စီလို့ရလားမေးမြန်းမမလို့ရှိရင်ကိုတိုင်းမှတ်ကြောက်တိုက်တာလေးကိုလေ့ကြည့်တာပါတကယ်လို့ကိုကရွှေကိုရောင်းမဝယ်မမဖြစ်ချင်ဘူးကိုရဲ့ငွေကြီးပမာဏတွေကိုမဆုံးချုံချင်ဘူးဆိုရင်တော့အခုခေတ်မှာကစူဇန်ရွှေပညာကိုဖလီလည်းမျှဝေသလိုသင်တန်းတွေလည်းဖွင့်တာရှိပါတယ်စူဇန်ရဲ့သင်တန်းကကြတော့ရွှေလုပ်ငန်းလုပ်မှမဟုတ်ပဲနဲ့ကိုယ့်ရဲ့ငွေကြေးပမာဏတွေကိုရောင်းမဝယ်မှမဖြစ်ချင်ဘူးဆိုရင်တော့လာ join ပြီးတော့မှလေ့လာဖို့ဖိတ်ခေါ်ပါတယ်ကျေးဇူးပါ